I think I'm really big fan of lapet, so like the tea leaf salad. စားပစ်ပိုင်ရောဒီ kitchen ထဲကအစားပေါ့နော်သူကသူ့ကိုယ်သူအကုန်မြုပ်နိုင်တာပေါ့ မိတ်ဆွေလာနေကြဆိုင်နောက်ပြီးတော့ဆိုင်လို့မတွေးမိအောင်အဲ့လိုအရင်ထိတ်ကလုပ်တယ် မိသားစုလိုပဲပေါ့ဒါပြောရဲဟိုအဆင်ပြေတယ်ဘယ်ဟာပဲဖြစ်ဖြစ်တိုင်းတိုင်းလေးလေးနဲ့ I come like half the reason because the food's so good and also because I want to talk to the owner. အများကြီးအတိုက်ခံလုပ်ခဲ့ပြီးတော့မှကိုပြချင်တဲ့မြန်မာစားတောက်ဆိုင်ပုံစံဖြစ်အောင်မနေညှိနှိုင်းယူခဲ့တာပေါ့နော်ဘယ်လိုပြောမလဲဆိုကြွားချင်တာပေါ့နော်ကိုမြန်မာစားတောက်အရန်စားလို့ကောင်းတယ် the face of မြန်မာပေါ့နော်တဲ့19နှစ်မှာစင်ကိုထွက်ခဲ့ရပါအဲ့ကနေပြီးတော့အကြောင်းတက်တယ် hospitality and tourism business နဲ့ပြီးထားတာပေါ့နော်စင်ကိုမှာ F&B ထဲကိုစိတ်ဝင်စားတယ်ဆိုပြီးတော့ဝင်ဖို့စူးစမ်းခဲ့တယ်အလုပ်လည်းရပါတယ်ဒါပေမဲ့စင်ကိုရဲ့ F&B လောကပေါ့နော်ဖေးရူးတွေဘာတွေကလည်းတော်တော်လေးနှိမ့်တယ်ပေါ့နော်အဲ့နဲ့ဘာလို့ရင်ကောင်းမလဲလို့စဉ်းစားတဲ့အချိန်မှာ financial industry ကိုရောက်ခဲ့15နှစ်လောက်ကြာသွားတယ်အားလုံးကလည်းကို graduation ဖြစ်ထားတဲ့ subject နဲ့လုပ်တဲ့အလုပ်ကလည်းမတူဘူးပေါ့နော်အမေရောမောင်နှမတွေရောအမျိုးတွေရောဂျပန်မှာရှိတော့လာတွေ့တယ် family ရှိတာအခုလောလောဆယ်9ယောက်ပဲကျွန်တော်တဲ့အချိန်မှာတနိုင်ငံထဲမှာမနေရအောင်အမေကလည်းအသက်နည်းနည်းရှိလာတော့ကိုနိုင်ငံပြေးလိုက်ဒီနိုင်ငံပြေးလိုက်နဲ့တာသမီတွေကိုတွေ့ဖို့အဆင်မပြေဘူးလေနော်အဲ့တော့ဂျပန်ကိုပဲရွေးလိုက်တယ်အဲ့တုန်းကလည်းရွေးလိုက်တာပါပဲဂျပန်ကိုဒါပေမဲ့ဘာလုပ်ရမလဲမသိဘူးအဲ့လိုပဲဂျပန်မှာအပြင်ထွက်ပြီးတော့အစားအသောက်တွေသစားတယ်စားတဲ့အချိန်ကျတော့လည်းအဲ့လိုပေါ့ဟာလာအစားအသောက်တွေတော်တော်လေးရှားတယ်ဟာလာမရှိခဲ့ရင်တော့ vegetarian စားမယ်ပေါ့ vegan အစားအသောက်စားမယ်ဆိုလို့ရှိရင်လည်း vegan အစားအသောက်ကလည်းမရှိအဲ့တော့ကိုကလည်းလုပ်မယ်ဆိုလို့ရှိရင်ဟာလာတို့ဒီ vegan လူတွေလည်းအကျိုးရှိတော့ကိုမြန်မာအစားအသောက်ကိုလည်းတခြားနိုင်ငံလူတွေတွေမကဂျပန်မှာရှိနေတဲ့မြန်မာတွေရောဒီဂျပန် local တွေရောပေါ့နော်မြန်မာအစားအသောက်ဆိုတာဘာလဲဆိုတာကိုဘယ်လိုပြောမလဲဆိုကြွားချင်တာပေါ့နော်ကိုမြန်မာအစားအသောက်အရန်စားလို့ကောင်းတယ်ဘယ်လောက်တော့မှဟို healthy ဖြစ်တဲ့မြန်မာအစားအသောက်တွေလည်းရှိတယ်အဲ့တော့သူတို့ကိုချပြပေးချင်တယ်အမဟိုဘယ်လုပ်ပဲဖြစ်ဖြစ်အလုပ်ကိုပျော်မှလုပ်တယ်လေစိတ်ထဲမှာပဲလုပ်ပြီးဟေးဆိုလို့ချင်းကွာစိတ်ကောလူရောပေါ့နော်စေတနာနဲ့အဲ့လိုမျိုးလုပ်တတ်တဲ့လူအကျင့်ရှိတဲ့တဲ့ကြောင့်မလို့ဒီဆိုင်ရောက်လာတဲ့ခါကျတော့အဲမာစတာနဲ့မာနဲ့ကကျတော့ဘယ်လိုပြောမလဲဟိုမိသားစုလိုပဲပေါ့စကားပြောတဲ့ကဟိုအဆင်ပြေတယ်ဘယ်ဟာပဲဖြစ်ဖြစ်တိုင်းတိုင်းမေမေလေးနဲ့တောင်းတောင်းဆိုတော့အဲ့တော့လုံရင်းနဲ့အမပျော်လာတယ်ပေါ့နော်ပျော်လာပြီးတော့ဒီမှာအဲ့လိုဆက်ပြီးတော့လုပ်ဖြစ်တယ်အခုဆိုရင်ဆိုင်တစ်နှစ်ကျော်သွားပြီပေါ့ဒီမှာတောက်လျှောက်လုပ်လာခဲ့တာပါဆိုင်တစ်ခု business တစ်ခု run ရဲ့အမျိုးသမီးတစ်ယောက်ပေါ့နော်အမကတော့အကုန်လုံးစားပစ်ပိုင်ရောဒီ kitchen ထဲကအစားပေါ့နော်သူကသူ့ကိုယ်သူအကုန်မြုပ်နိုင်တာပေါ့နော်သူလွှဲထားလို့ရပါမယ်လေသူ့အတွက်ကဒီဟာအကုန်လုံးစိတ်ရောကိုယ်ရောနှစ်ပြီးတော့ပေါ့နော်အကုန်လုံးတာဝန်ယူလေပေါ့နော်အိမ်ကအားပေးမှုတွေလည်းအများကြီးရှိတယ်အဲ့ပေါ်မှာပေါ့နော်ဟိုဖိအားတွေကကောင်းတော့ဖိအားတွေပေါ့နော်ဘာလို့လဲဆိုတော့ the face of မြန်မာပေါ့နော်ဒီ episode မှာဆိုလို့ရှိရင်မြန်မာဆိုင်ကိုထိထားတဲ့လောက်ကတော့ episode တစ်ခုလုံးမှာမြန်မာဆိုင်ကတစ်ဆိုင်ပဲရှိရဲအဲ့အတွက်ဟိုနည်းနည်းမှအမားမခံဘယ်လိုပြောမလဲမဖြစ်ခင်ပေါ့ complain မဖြစ်ခင်မှာကိုက prevent လုပ်ထားရတာပေါ့လုပ်ငန်းတစ်ခုစပြီးဆိုတာတော့ဒါအခက်အခဲကကြီးမမတိတိလေးတွေကအစားအကုန်လုံးဟိုတစ်ခုချင်းစီဘယ်လိုပြောမလဲဖြည့်ရှင်းခဲ့ရတာပေါ့နော်အခက်အခဲဆိုပြီးတော့တွေးနေလို့ကတော့မဖြစ်ဘူးပေါ့နော်ဘယ်မှာပဲအလုပ်လုပ်လို့ဘာလေးပဲလုပ်လို့ခုချင်းစီကြော်လွှားရတဲ့ပုံစံမျိုးပေါ့နော်အဓိကကဘာလဲဆိုတော့ဂျပန်ဒီကအရန်ကိုတီးကြတယ်ပြီးလို့ရှိရင်ကိုလိုချင်တဲ့ interior design ဆိုလို့ရှိရင်လည်းကိုလိုချင်တဲ့ပုံစံသွားမယ်ဆိုလဲမဟုတ်ဘူးတို့ကဂျပန်ကဒီလိုမျိုးရှိတယ်ဂျပန်မှာဆိုရင်ဂျပန်ကအဲ့ဒါကိုအများကြီးအတိုက်ခံလုပ်ခဲ့ပြီးတော့မှကိုပြချင်တဲ့မြန်မာစားတောက်ဆိုင်ပုံစံဖြစ်အောင်မနေညှိနှိုင်းယူခဲ့ရတာပေါ့နော်မြေအစ်စ်မှာတော့အများကြီးစူးစမ်းရတယ်ပြီးတော့သူကိုယ်နိုင်ကလည်းငကိုကနေချက်ပြုတ်တာဝါသနာပါတယ်လို့ပြောတယ် attention to detail ရှိတယ်
သူရဲ့ဒီပစ္စည်းလေးတောင်းတာဆိုတော့ ancient ပစ္စည်းလေးတွေသူကလိုက်ရှာပြီးတော့ဆိုင် authentic ဖြစ်အောင်ဒီလောက်တက်တယ်ပေါ့နော်သူရဲ့ရည်ရွယ်ချက်ကလည်း foreigners market မှာလည်းဒီမြန်မာအစားအစာ authentic cuisine ကို mix up ပေးချင်လို့ရှိရင်ပုံစံမျိုးတွေ့ရတယ်ဟုတ်အများတန်းတယောက်လာပြီဆိုရင်ဟိုသူဆိုင်ရဲ့ impression တစ်ခုလည်းမဟုတ်ဘူးလေအများတန်းမကြလာစားဖြစ်အောင်နောက်ပြီးတော့ vibe လေးတစ်ခုရအောင်ပေါ့မိတ်ဆွေလာနေကြဆိုင်နောက်ပြီးတော့ဆိုင်လို့မတွေးမိအောင်အဲ့လိုအများတန်းထိတ်ကလုပ်တယ်ရှမ်းကောက်ဆွဲလို့ဘာလို့မရန်ကုန်ကဆိုတော့တိတ်မစားဘူးလေရတာဆိုတိတ်မသိဘူးဒါပေမဲ့ဒီဆိုင်ရောက်လို့ရှိရင်အဲ့ဒီစားလိုက်တဲ့အရာသာကိုယ်တိုင်ကနှစ်သက်တယ်ပေါ့နော်အဲ့လိုမျိုးပဲဟိုတခြားသူ customer ကိုချပေးတဲ့အချိန်မှာလည်းတကယ်အရသာရှိရဲဆိုတဲ့အကြောင်းတေချာကိုကပြောပြရတယ်ပေါ့နော် customer တကယ်လက်ခံပြီးတော့အပြန်သွားတဲ့အချိန်မှာအပြုံးနဲ့ပေါ့နော်ပြောလိုက်တဲ့အဲ့လို service ပေးလိုက်တဲ့ဟာကကိုယ်အဲ့လိုမျိုး response ပေါ့နော်အဲ့လိုတုတ်ပြန်မှုလာတဲ့အခါကျတော့အရန်လည်းပျော်တဲ့ပီတိလည်းဖြစ်တယ်ပေါ့နော်တကယ်လေအဲ့လို customer တွေနောက်တစ်ခေါက်အမြဲတမ်းလာတဲ့အခါကျတော့အမြဲတမ်း customer ဖြစ်သွားတယ်ပေါ့နော် So I found that online, like looking on Google Maps, and I tried a little bit like Burmese food when I was in Thailand. So I wanted to try also here in Japan. I think it's amazing. Like I think the atmosphere is really like special. Like it's a nice atmosphere to take. Like you can come with friends. I took like my friends here. I took my girlfriend like on a date, and I come alone. Also, it's like a very friendly, but also like kind of sophisticated. I like it. Yeah, it's very nice. And the owner is super friendly. She really helped me like in the beginning to decide what to get and everything. And I come like half the reason because the food's so good and also because I want to talk to the owner. It's hard because there's so many that I like here and I discovered like here, but I think I'm really a big fan of lape. So like the tea leaf salad and the shan noodles. It's very, very good. စားဖွင့်မယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာနာမည်တွေအများကြီးဟိုစဉ်းစားမိခဲ့တယ်ပေါ့နော်တခြားနိုင်ငံတွေတခြားနေရာမှာတွေရောတုံးနေမလားဆိုပြီးတော့အကုန်လုံး research လုပ်ခဲ့ပါတယ်အဲ့ဒီအချိန်မှာကိုကလည်းကိုမြန်မာဖုန်းခုတ်ပေါ့နော် telephone ခုတ်ကိုတုံးမလားဆိုပြီးတော့ +95 ဆိုပြီးတော့မှတုံးမယ်ဆိုပြီးတော့စဉ်းစားလိုက်တော့ဟာ +95 ဆို coffee ဆိုင်များဖြစ်သွားမလားဘယ်လိုလဲပေါ့နော်အဲ့နဲ့စဉ်းစားရင်းနဲ့ဒီ95 ရိုးရာဆိုတာကိုထွက်လာပါတော့အဲ့ချိန်မှာအစားတောက်ကြတော့လေအဓိကကတော့အဖွားနဲ့အဖေရဲ့ recipe တွေကိုငယ်တုန်းကလည်းအဲ့လို kitchen ထဲမှာလိုက်ကူပေးတာကိုအရန်ကိုသဘောကျတာပေါ့ပျော်ခဲ့တယ်memory တွေအများကြီးရှိခဲ့တယ်အဲ့အတွက်အဖွားရဲ့ recipe ကိုသုံးရပါတော့အဖွားဆိုလို့ရှိရင်သူကရှန်ခိုင်းလူမျိုးဒါပေမဲ့ဟိုစစ်ပြေးချောင်းယူနန်ကိုရောက်ခဲ့တယ်အဖိုးနဲ့တွေ့တယ်အဲ့ချိန်မှာအဲ့ဒီယူနန်မှာသူ kitchen စဝင်ခဲ့တယ်ပေါ့1930လောက်ကတည်းကသူ kitchen စဝင်ခဲ့ပြီးချက်ခဲ့တဲ့ recipe တွေကိုဣဒီမီရွေးပေါ့နော်ပြန်ပြီးတော့သုံးထားတာပေါ့နှစ်ပေါင်း90ကျော်လောက်တော့ရှိပါပြီပြီးတော့မြန်မာရဲ့အစားအသောက်လက်ဖက်တို့ဘာလို့ဆိုလဲကိုယ်တိုင်နှက်တယ်မဝင်ကားဆိုလဲအစအဆုံးငါးတွေဘာတွေကိုယ်ပိုင်ထွင်ပြီးတော့မှကိုယ်တိုင်ချက်တယ် everything က scratch ကနေစားတာပေါ့နော်စီမူမှာချက်စားတယ်ဘာညာဆိုလဲ ready made ပဲတုံးခဲ့တာပေါ့နော်ဒါပေမဲ့ဒီရောက်တော့အားလုံးကိုအစအဆုံးကိုယ်တိုင်ပြန်တင်တယ်အမေရှိရပြန်တင်တယ်အဲ့လိုပဲကြွားအစားပေါ့နော်9ခါ10ခါမရအောင်10ခါမရအောင်10ခါအဲ့လိုမျိုး practice တွေလုပ်ပြီးတော့မှကိုယ်တိုင်ချက်ခဲ့တယ်တနေ့တစ်ခါတန်ရှင်းအရန်လောက်ကြတယ်လို့ရှိရင်ဟိုပြရောမထားခဲ့ဘူးပြောစေဇွန်းတွေပကံရဲ့ဆိုင်နေရာတကြအဲ့လိုပေါ့နော်နေတိုင်းဟိုမှာတန်ရှင်းလုပ်တဲ့ချိန်ဟိုကတမင်အချိန်ထပ်ပေးရတယ်ပေါ့နော်ညီမကဘားပိုင်းပေါ့နော်ဒီအဖျော်ပိုင်းပေါ့လောက်ကြတယ်ခွက်တွေပိုင်းမတန်ရှင်းတာပိုင်းညာဆိုရင်သူမကြိုက်ဘူးဘယ်လိုဖျော်ရမယ်တစ်ခါဖျော်ပြီးဘယ်လိုတန်ရှင်းလောက်ကမယ်အစားလို့ပြောပြရတယ်ပေါ့နော်အဲ့ဒီအတွက်ကတော့အမကအရန်စီကတင်ချက်တယ်ပေါ့နော်energy ဆိုတာ transform ဖြစ်တတ်တယ်ပေါ့နော်ဥပမာကိုကစိတ်တူနေရဟင်းစိတ်တူနေတဲ့အချိန်မှာဟင်းချက်တာမျိုးတွေစိတ်စင်းရဲနေတဲ့အချိန်မှာစိတ်အနှောက်အယှက်ဖြစ်နေတဲ့အချိန်မှာဟင်းချက်လိုက်လဲဆိုလို့ရှိရင်စိတ်တူတာတွေဒီစိတ်စင်းရဲတဲ့ဟာတွေကဟင်းထဲမှာ transform ဖြစ်ပြီးဧည့်သည်ရှိရောက်သွားတဲ့နေတယ်အဲ့ဒီအတွက်ဖိုထဲမှာအမနဲ့တူတူလုံးနေတဲ့ team member ဆိုသူတို့ကစိတ်စင်းရဲနေတဲ့အင်ကအကြောင်းပဲပေးပါဖြစ်ဆိုလို့ခဏတနားလိုက်နားပြီးတော့မှစိတ်ကြည်ကြည်နေရေတောက်ကိုတောက်ချင်တဲ့ဖြော်ရည်လေးတွေတောက်ပြီးတော့မှပြန်လာပြီးတော့မှစိတ်ကြည်ကြည်လင်လင်နဲ့ပျော်ရွှင်ရွှင်နဲ့အဲ့ဒီဟင်းကိုချက်လိုက်တဲ့အချိန်မှာစားသုံးရတယ်လို့လည်းဟို
energy ကဘယ်လိုပဲဖြစ်ဖြစ်ပေးသွားတယ်လို့ခံစားရတယ်ပေါ့နော် ညီမတို့ဆိုလည်းအိမ်ဝေးပြီးတော့ဟိုကျောင်းလာတက်နေရတယ်ကျောင်းသူတွေကျောင်းသားတွေပေါ့နော်ဆိုတော့အဓိကအဖြစ်အိမ်လွမ်းနေဆိုတဲ့ခံစားချက်မျိုးမဖြစ်အောင်ပြောမယ်ဆိုမိသားစုလိုမျိုးပေါ့နော်တိုင်တိုင်မင်းမင်းနဲ့ရင်းနှီးနှီးနဲ့အကုန်လုံးရှိကြရပေါ့နော်အလုပ်ချိန်မို့ရင်တော့မလာလေကြရပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးဖြစ်တဲ့အထိကိုအလုပ် environment မဟုတ်တော့ဘဲနဲ့မိသားစုလိုမျိုးပို့ပြီးတော့ဖြစ်လာကြရပေါ့နော် ကိုကလည်း grow ဖြစ်လာတယ်လို့သူတို့လည်း grow ဖြစ်လာတာကိုဟိုကိုလည်းတဘောကြတာပေါ့နော်ဥမာတရက်ဆိုင်နေဖွင့်မယ်သူတို့တွေလည်းဟိုကိုပိုင်လုပ်ငန်းတွေရှိလာမှာပဲအဲ့အချိန်ကြာလို့ရှိရင် okay base ကတော့မပြောင်းသွားအောင်ပေါ့အမြဲ train နေအဲ့ဒါကြောင့်အခု staff ကလည်းအရင် blessing ဖြစ်တယ်ဒီ team member တွေက very strong ပေါ်ရတဲ့ဖြစ်တယ်လို့လောက်တတ်တဲ့စိတ်တွေကိုပြင်ဆင်ပြီးတော့တရက်ပိုကောင်းလာအောင်အမြဲတမ်းစင်ချင်သုံးသပ်ပြီးလောက်ကြတာပေါ့နော်အဲ့အတွက်စီကန်းရတာအရင်တင်းကျပ်တယ်ဟိုဘယ်အရာမှဖြစ်တယ်လို့ပေါ့ပဆိုတာမရှိဘူးလေအဲ့အတွက်အခုရှိနေတဲ့ team member ကိုလည်းအရင်ကို appreciate ဖြစ်တယ်တနစ်ခွဲတင်တင်ရခဲ့တဲ့ဥစ္စာကကြတော့ဘာလဲဆိုလို့ရှိရင်အလုပ်တစ်ခုလုပ်ပြီးဆိုလို့ရှိရင်ဒါမလုပ်လဲရတာပဲဆိုတော့ဥစ္စာမျိုးမရှိရအောင်ပေါ့နော်ဒူအတိုင်းဒါတစ်ခုပဲလုပ်ပြီးဆိုလို့ရှိရင်လုံးဝ 100% effort နဲ့သွားလုပ်ပါမလုပ်ဘူးဆိုလို့ရှိရင်မလုပ်နဲ့ပေါ့နော်အဲ့လိုမျိုးလုပ်လိုက်မလုပ်လိုက်အဲ့လိုမျိုးပေါ့ဖြစ်တယ်လို့လေးလုပ်လိုက်မယ်ဆိုလဲအဲ့လိုမဟုတ်ပေါ့နော်လုံးဝ 100% effort ထားပြီးတော့လုပ်ရမယ်အလုပ်တစ်ခုဆိုလို့ရှိရင်ပြီးရင်အမြဲတမ်းကိုက blessing ယူရမှာပေါ့နော်ကိုရောက်နေတဲ့နေရာဒီတကယ်ကိုကံကောင်းနေပြီတကယ်ကိုအကောင်းဆုံးဖြစ်နေပြီဟိုကိုကအားမဆိုင်ရသေးဘူးမဖြစ်ပါဘူးနောက်တစ်ခုကပိုကောင်းလိုက်မယ်အဲ့လိုမျိုးသွားတာမျိုးဟိုဒီမလုပ်သင့်ဘူးပေါ့နော်ဟိုတကယ်တမ်း 100% effort မလုပ်ဘူးမထားဘူးဆိုလို့ရှိရင်တော့ဘယ်ရမဆိုလို့ရှိရင်ဟိုဒုံရင်ပဲတွားလိုက်မယ်နော်အဲ့လိုပေါ့ပြီးတော့လဲ step ကလည်းအမြဲတမ်းဟိုဘာကို believe လုပ်လဲဆိုတော့the right time the right place with the right people အဲ့ကြောင့်ကိုကလည်းဂျပန်ရောက်နေရပါဘူးကဏ္ဍအသီးသီးမှမြန်မာနိုင်ငံသား business star career star များရဲ့အောင်မြင်မှုစ조사အားထုတ်မှုတွေကိုမြင်တွေ့နိုင်မှုအချမ်းမြောက်မီဒီယာမှတွေ့ဆုံသွားမှာဖြစ်ပါတယ်